မင်္ဂလာပါရှင်မက်ရှလာဆက်ရှိရဲ့တင်လာနေရှရန်ကွေးရန်ကုန်တွင်တင်ဆက်လေးကိုရဆက်ပြီးမှာဖြစ်ပါတယ်ဥစားတင်ဆက်မဲ့တင်ကတော့ခရမ်းမျိုးတကြမာရစိန်သွန်ဖျားကြီးရဲ့နေ့တရားအပြည့်ဗုဒ္ဓပုစနီယပွဲတော်ဖွင့်ပွဲကျင်းပတဲ့တင်ရန်ကုန်တိုင်းဒေသကြီးခရမ်းမျိုးတွင်ရှင်းနှစ်ပေါင်းများစွာကတည်ထားကိုခဲ့တဲ့တကြမာရစိန်ကျေသွန်ဖျားကြီးရဲ့နေ့တရားအပြည့်ဗုဒ္ဓပုစနီယပွဲတော်ဖွင့်ပွဲခမ်းနားကိုမက်ရှလာ18ရက်နေ့နဲ့8နာရီကဖျားကြီးရဲ့မဟုတ်ဦးရှိရင်ကျင်းပါကြောင်းသိရပါတယ်။အခမ်းအနားသို့ခရမ်းမျိုးနှင့်တက်ကြမာရစိန်သွန်ဖျားကြီးရဲ့ဘန္နာတော်ကောပကဥက္ကဋ္ဌဦးတင်အေးနှင့်အဖွဲ့ဝင်များမြို့နယ်သာသနာရေးမှုဦးမောင်မောင်တန်းမြို့နယ်ဝတ်အသင်းအဖွဲ့များမြို့နယ်ကြက်ချင်းဒီအသင်းမိသက်တက်ဖွဲ့ဝင်များအလှူရှင်မိသားစုများတက်ရောက်ပြီးဖဲချိုးဖြက်ဖွင့်လှစ်ပေးကြောင်းသိရပါတယ်။ပထမရုပ်ဖက်ပူဇော်ပွဲအား9ရက်တိုင်းကျင်းပပြုလုပ်ပြီးတပေါင်းလာဆန်း14ရက်မက်ရှလာ23ရက်တွင်မြို့နယ်တွင်ရှိကျောင်းပေါင်း33ကျောင်းမှပင့်တန်ကတော့အရှင်သူမြတ်48ပါးတို့အားဆွန့်ဆန့်တော်လောင်းလူကြမှာဖြစ်တယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့ကိုမင်းကပြပူလာတာပါ။ဆလတ်ဒီဇမေသတင်းကတော့ပစွန်တောင်မြို့နယ်တွင်စောင်းအောင်စုနှင့်စုနှင်းသပင်ကျင်းပတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးပစွန်တောင်မြို့နယ်တွင်ရန်ကုန်တိုင်းဒေသလုံးဆိုင်ရာဝိနည်းအားနှုတ်ကဟအသင်းရဲ့62ကျင်းမြောက်ဖျားဖြူဝိနည်းစာတော်ပြန်ပွဲစောင်းအောင်စုနှင်းသပင်အခမ်းအနားကိုပစွန်တောင်မြို့နယ်အမတ်တဆရာခွဲရှိဖျားပြေကျောင်းနိုင်ရှိတန်ခါသမီးတီကျောင်းနိုင်မှာမက်ရှလာ18ရက်စင်နာရီကကျင်းပတယ်လို့သိရပါတယ်။အခမ်းအနားကိုနမောတတ၃ညရုပ်စုဖျားကတော်ဖွင့်လေးပြီးအသင်းကြီးရဲ့နိုင်ရကဆရာတော်ဖျားပြေကျောင်းနိုင်ပဒနာနိုင်ရကဆရာတော်ဗဒနာတီလောကပြည်ဝင်သားထမငါပါတိလာခရွေးဆောက်တည်ကြပါတယ်။အဒီနောက်ရန်ကုန်တိုင်းဒေသလုံးဆိုင်ရာဝင်းနီယာနှုတ်ကဟအသင်းဝင်းနီစာတော်ပြံပွဲဆိုင်ရာများနဲ့ဆက်လင်းပြီးအသင်းဥက္ကဋ္ဌဦးမြင့်ဆွေကရှင်လင်းတင်များရာဝီနီစာရောပြန်ပွဲတွင်အတန်းဆုံး662ပါးစည်ရင်ပေးသွင်းခဲ့ပြီး414ပါးဖြည့်ဆို့ခဲ့ကြောင်းစာချတန်းနှင့်ကျန်ဆွဲတပါးတည်ကျန်ဆွဲတပါးအကြီးတန်း2ပါးအလက်တန်း12ပါးအငယ်တန်း21ပါးမူလာတန်း145ပါးဖြည့်ဆို့အောင်မြင်ခဲ့ကြောင်းနဲ့ကျေးဇူးတင်စကားအားရှင်းလင်းလျှောက်ထားပါရယ်အဲ့ဒီနောက်ရန်ကုန်တိုင်းဒေသလုံးဆိုင်ရာဝီနီယာနှုတ်ကဟအသင်းရဲ့နိုင်ရကများပစွန်တောင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နဲ့အလူရှင်များကဆရာတော်တန်ခါတော်များနဲ့စာအုံတန်ခါအရှင်မြတ်တို့အားအောက်လက်မှတ်နဲ့လူပဲဝိထုများဆက်ကလူရန်ကြကအသင်းကြီးရဲ့နိုင်ရကဆရာတော်ဖျားပြူကျောင်း၌နိုင်ရကဆရာတော်ဗဒနာကေတရာပြည်ဝင်သားထံမှအနုမောဒနာနဲ့ရည်စချတရားနာကြကရည်စသွင်းချအများပေးဝေကြပြီးနောက်ဗုဒ္ဓသာသနာစီမံတဲ့တထုတုံညရေစိုးကအခမ်းအနားကိုရုပ်သိမ်းကြောင်းသိရပါရယ်ဒီသတင်းကိုတော့ဟန်ဆွင်ကပေးပို့ထားပေးဖြစ်ပါရယ်ရှင်နောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့အင်စင်မြူနယ်တွင်ရှင်ပ450သဒ္ဒနာအမွေခံရှင်ပြူအလှူတော်ကျင်းပတဲ့တဲ့ရင်ရန်ကုန်တိုင်းဒေသကြီးအင်စင်ခရိုင်အင်စင်မြူနယ်တွင်အောင်ဆန်းဆရာတော်ဒေါက်တာဘတ်တန်နာတတ္တမကိဋ္ဌိတာရဆရာတော်ဖျားကြီးအားဦးထိပ်ထားပြီးအလှူတရကဦးကျော်လိုင်းအလှူတရကမှဒေါက်ခင်မြိုင်းသားဦးအောင်စေဦးမြန်မာ United Asia Company Limited မိသားစုမှတာမဏိယပုပ္ပဆမင်္ဂလာရှင်ပ450သဒ္ဒနာအမွေခံရှင်ပြူအလှူတော်နဲ့သာသနာ့မြေစေအီကလှူဒန်းခြင်းအလှူတော်မင်္ဂလာအခမ်းအနားကိုမက်ရှလာ18ရက်နေ့နဲ့8နာရီကအင်းစိန်မြို့နယ်အောင်ဆန်းတောရတဦးကျောင်း၌တွင်ကျင်းပကြောင်းသိရပါသည်။အခမ်းအနားတွင်အင်းစိန်ရွာမှပရိယတ်ထိစာသင်တိုင်းပဌာနနာယကဆရာတော်နိုင်ငံတော်ဩဝါဒစတိယအကမဟာပန္နိတာအဘိဓစမဟာရထာဂုရုဩဝါဒစတိယဆရာတော်ဗဒ္ဒနာတိလောကဘိဝင်သားထံမှ၅ပါးသီလခံယူဆောက်တည်ကြပါသည်။အဲ့ဒီနောက်တေးသင်ရှင်ရွှေဖူးသွေကအလှူတော်မင်္ဂလာဂုံပြုရတုတေးထတ်တို့ဖြင့်တည်ဆူဂုံပြုပြီးဆရာတော်တန်ခါတော်များအားအလှူရှင်မိသားစုကလူပဲဝတ္ထုများဆက်ကပ်လှူဒန်းပေးတဲ့နောက်အောင်ဆန်းဆရာတော်ဒေါက်တာဘတ်တန်နာတတ္တမဂိဋ္ဌိတာရဆရာတော်ဖျားကြီးထံမှရေးသချအနုမောဒနာတရားနှာချကြရလို့သိရပါရဲ့ရှင်ဒီသတင်းကိုတော့ဆွဲထက်ကိုကပြပူလာတာပါရှင်ရငွေရဲ့ရငုံတခွေသတင်းစွန်လေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်ကြည့်ရှုပါပေးကြတဲ့ပရိသတ်များအလုံးကိုကျေးဇူးထူးတင်ရှိပါရဲ့ရှင်